အလုံးဝမိင်္ဂလာပါကျောင်းရီဒီနေ့မှာဆိုရင်တော့ဖြင့် Roblox ရဲ့ Dots Horror Map ကိုကျောင်းရီတကယ်ရှင် Samuel တို့မဟုတ် Senpai The Rise နဲ့အတူတူကျုံးတော့ဖြစ်ပါတယ်ဟုတ်ပါဒီနေ့မှာတော့ကျောင်းဒီ game ကိုနိုင်အောင်လို့ကြိုးစားရပေါ့နော်နိုင်နိုင်မလားတော့ဗီဒီယိုပဲကြည့်ရှုလိုက်ပါခင်ဗျာအော်ဒါနဲ့ကျောင်းရီတကယ်ရှင် Senpai The Rise ရဲ့ Channel ကိုလည်း Subscribe တောင်းလို့ပေးကြပါ Yeah let's go ဗီဒီယိုမဆောက်ခင်မှာတော့ကျောင်းရီလေးတစ်ခုနဲ့မိတ်ဆက်ပေးပါရစေတင်းက Roblox တွေကိုဈေးချိုတာဆိုတဲ့ဝယ်ရှင်ပါသလားဒါဆိုရင်တော့တင်းအတွက်ကျွန်တော်က page လေးတစ်ခုရှိပါပြီဗျာ page လေးကတော့ Blocks Toys ပဲဖြစ်ပါတယ်အဲ့မှာဆိုရင်တော့ပုံမှန်ထက်ဈေးချိုတာဆိုတဲ့ Roblox တွေကိုဝယ်ယူနိုင်ပါပဲဖြစ်ပါတယ်โอเคအဲ့ဒါဆိုရင် Roblox တွေကိုဘယ်လိုဝယ်ရလဲဆိုတာကို like ကြည့်လိုက်ရအောင် Facebook မှာ BLOX TOYS လို့ရှာလိုက်ပါအဲအဲ့မှာဆိုရင်သူတို့ရဲ့ page လေးပေါ်လာပြီပေါ့နော်သူတို့ page ကိုနှိပ်လိုက်ပါဗျဒီကဝယ်ယူပုံနည်းကတော့ရိုးရှင်းပါတယ်ဗျဒီမှာဆိုရင်ကိုဝယ်ယူချင်တဲ့ Roblox ပမာဏကိုသူတို့ကိုပြောပြီးတော့ဒီမှာဈေးလုံးတွေလည်းသူတို့ရေးထားပေးတယ်ပေါ့နော်ဥပမာ Roblox 800ဆိုရင်23,999 ကျက်အဲအဲ့လိုအစားရှိတဲ့ဖြစ်ပေါ့နော်တကယ်ဆိုရင်ဒီ page ဝယ်တာက Roblox game ထဲမှာကိုကိုတိုင်းဝယ်တာထက်တောင်ပိုတန်တယ်ဗျပြီးတော့သူတို့ကဒီလောက်ဈေးချိုတာနေရာတော့မှထပ်ပြီးတော့ 10% discount ပေးရမှာဖြစ်ပါတယ်အဲ့ဒါကတော့သူငယ်ချင်းတို့ဘယ်လိုရယူရမလဲဆိုတော့ Roblox ဝယ်ယူတဲ့အခါတိုင်းမှာကျွန်တော်ရဲ့ code MVL123 ပေါ့နော် MVL123 ဆိုပြီးတော့သူတို့ကိုပြောပေးပါဗျအဲ့ဒါဆိုရင်တော့တင်းက Roblox ဝယ်ယူတိုင်းမှာ 10% discount ရယူမှာပဲဖြစ်ပါတယ်ခင်ဗျကဲရဆိုရင်ဒီနေ့ video လေးကိုစလိုက်ရအောင် Let's go ကဲဆိုတော့ Samuel ကတို့ဒီမှာဒီမှာဒီထဲလာအော်မော်မော်သူပြရှိပြီးသားမတို့ရေနှစ်ယောက်လော်ဘီထဲမှာဝင်ရမှာနော်အဲဒီဟာဖွင့်ဒီဟာဒီမှာဒီမှာဒါဆက်ပြီးစော့တက်လာဟုတ်ပြီဒါတော့တက်လေကဖြစ်ပါတယ်ဟာတချင်းလည်းမိုက်လိုက်လာဒါပေါ့တို့တင်အဲ Friday the fucking day နော်ဒီရဒီဟာနှိပ်ပြချုံအချိန်ကျော်လို့ရတယ်โอเคရောက်ပြီရောက်ပြီအသွားကျွန်တော်အရက်ပူနေရောအော်တော့ဒီမှာ CC crush bro yeah control နဲ့ crush ရတော့တယ်အဲ့ခဏဘယ်လိုပြေးရမလဲကျွန်တော်ပြေးဝင်နေမိနေတကယ်ဆိုဒီဟာဝင်မယ်ပြဒါလေးကောက်ဝင်ချုံတကီးပါနော်โอเคရပါပြီအဲကဲဆိုတော့ဒီမှာတော့တွေ့လားဒီဟာကိုကျွန်တော် E ကိုဖိုးပြီးတော့ဖွင့်လို့ရတယ်အဲโอเคပြီးတော့ bro အဲ့ဒီမီးတွေတွေ့လားဒီဟာမီးတွေနော်ဟုတ်ဟုတ်အဟမ်းအဲ့ဒီဟာတွေက तू อ่ะ flat flat ဖြစ်နေဟိုဟာပါပိတ်လိုက်ဖွင့်လိုက်ဖွင့်လိုက်ပိတ်လိုက်ဖြစ်ရင် तू อ่ะအကောင်လာတော့မှာလာရင်ဒီမှာဒီ cabinet ထဲပုံရမှာဟောဒါဘာလို့ခေါ်လဲမသိဘူးကွာအဲ့ဒီဟာထဲပုံရမှာပေါ့ဟုတ်ပြီဟုတ်ပြီပြီးတော့ငါတို့စပွဲမှာဒီမှာပစ္စည်းကောက်เสียရှိရယ်ခါဆိုကျော်ရွှေရုံးကောက်လိုက်တယ်ဟုတ်ပြီဟုတ်ပြီပုံစံမျိုးသေးကူလူโอเคโอเค sorry ကဲဆိုတော့ဒီမှာခန်းနံပါတ်3 Jay Wen ကတ်အိုးလန့်သွားပဲမိုးကျူးချင်းလာဟဲ့ကျွန်တော်ထင်တယ်ဒီခန်းလားမသိဘူးကျွန်တော်ဒီခန်း oh no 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 mind ဟာဘေးရဘေးဟုတ်တယ်အေးဟုတ်တယ်တခြားခန်းတွေဝင်လို့ရတယ်ပတ်စံနေအများကြီးပဲဟုတ်တယ်နော် Roblox လာမဟုတ်ပါဘူး Roblox တော့ free မပေးဘူးဘလို့main ဒီကိစ္စကဘလူပြရလဲကွာကျော်လည်းမသိဘူးဖြစ်နေအဲ့ဒါခန်းလည်းမသိဘူးဒီမှာခန်းနံပါတ်5တန်းတဲ့ခန်းနံပါတ်မှားဝင်မိရင်လည်းအကောင်ကြိုက်တယ်နော်ဘလူဟုတ်ဟုတ်အဲ့လိုလားဟုတ်တယ်ဟုတ်တယ်တခါတည်းတော့တန်းတော့မသိဘူးဟုတ်ဟုတ်ကဲ့ဟုတ်ပြီတိုက်လမ်းပြောင်းနေရလားကျွန်တော်ခဲနေရတယ်အဲ့တော့တော့ကောက်လိုက်ရခဲတယ်ဟာမရောက်လားကောက်လို့မရမရဘူးကျွန်တော်လည်းနေပြောတော့ဒီမှာ here တက်ခဲတက်ခဲဒီမှာဒီမှာနောက်ခန်းနေလေဝေါ့အဲခန်းနံပါတ်5ပြင်တည်းအောက်မှာကျွန်တော်သွားမှာအောက်မှာကျွန်တော်ဒီကိုဘလို့ဘလို့ရောက်တာလဲစစချင်း story ကတကယ်ပြောရင်တော့မတည်ဘူးမတည်ဘူးဒီမှာငါတို့ဘာရှာမှာပါလဲဟို main ခလုတ်လေးလားမတည်ဘူးဟိုဆွဲရတဲ့ဟာလေးကျွန်တော်ဒီ ultimate တော့ဓာတ်ကြီးလာတယ်ဟုတ်လားဟုတ်လားဟုတ်လေဆွဲလိုက်ဆွဲလိုက်အဲဆွဲတယ်ဘာဖြစ်လာလဲတကားပွင့်သွားတယ်ထင်တယ်ဘာလို့ဆိုဟိုလားခဏတုန်းကတန်စကားကြီးနဲ့ကာထားတာဟုတ်တယ်ပွင့်သွားပြီပွင့်သွားပြီဒီမှာခန်းနံပါတ်6 okay ဒီ painting နေဟိုဘီအခန်းပြန်ပွင့်တာဘလို့ကြီးလဲဟာအခန်းနံပါတ်ကိုပြောတယ်မှာဒီလို crush လုပ်ပြီးသွားတယ်ဘာကြီးကရထူးဆန်းတယ်နော်ဘလို့ကြီးလဲမသိဘူးခန်းနံပါတ်8သူက painting နေမှာလဲသူ့ရဲ့အယူဆရှိတာပဲဒီတော့ကျွန်တော်ကြည့်သွားတဲ့ painting ကကျတော့လောဘကြီးခြင်းရေးထားတာသူကဟုတ်တယ်အဲ့မှာ greediness လို့ရေးထားတယ်ဟုတ်ရင်နော်ဟုတ်တယ်ဟာဘာတွေ့တယ်ဘာကျတော့ဘာရီဆမ်မပေးလဲဟုတ်ဒီမသိဘူးမတော်တက်လို့ရေးထားလူနာမည်လားမသိဘူးမတော်တက် admin တို့မို့ creator လားမသိဟေးနော်ဒါ closet ကိုလူတယောက်ပဲတစ်ခါတစ်ခုကိုဝင်လို့ရနော်ကျွန်တော်ကြောက်တော့နှစ်ယောက်ဝင်လို့ရမလားဟုတ်ဟုတ်တယ်မကြည့်တယ်မကြည့်အောင်မကြည့်အောင်မကြည့်အောင်မျက်လုံးတည်းမရှိနဲ့ cross နဲ့မျက်လုံးတည်းမရှိနဲ့ဘူးမျက်လုံးနေတဲ့နေရာမှာသွားသေးတယ်အဲ့မှာမျက်လုံးရှိရယ်သွားကြည့်လိုက်လေဘူးသွားကြည့်လိုက်โอ้ตั้วยามตั้วยามตั้วยามดิเออคันนั้นๆงารู้สิ้นซาจิบลูตั้วมั้ยฮะไม่ฉิเว้ตั้วมาบลูนี่แหละไม่ตีอยู่ขึ้นเลยโอเคไม่ฉิเว้ตั้วมาบลูอ๋อโอเคไม่ฉิเว้นะครอชมาล่ะโอเคทีนี้แต่ไอ้ซูราดิกองเบร็อกเปี่ยวมั้ยฮะอ๋อฉิดีเลยฮะโอเคอย่างเฮ้ยโอเคโอเคโอเคเอ๊ะบลูลงมั้ยซะเลยทุกข์เว้ยเนาะตะเนี่ยตั้วจิล่ะจริงๆซะเนาะเอ๊ะดีหน้าดิยิงฉิไล่ซะแล้วมุตุนากัดจิว่ะล่ะเอ๊ะเนาะยิโกจี้ตู่อูซาจี้ตู่อูซาอ๋อหุบป่ะพี่ကျော်သွားလိုက်မယ်ရှာနေဟုတ်တယ်ရလားအော်ရောက်သွားရပါပြီအော် good မရေးထားလည်းမသိဘူးဒီထက် quadrants ရဲ့တက3 balcony တက push ငှက်လေးပဲဒီခန်းကအေးအေးပုံးလို့ပုံးလို့ပုံးလို့ cabinet cabinet closet ပြောပုံးလို့ bro ပုံးလိုက်တော့တခုဟိုမှာသွားလိုက် bro မြန်ပုံကျွန်တော်ရောက်သွားပြီ okay ရိုက်ထွက်တော့ရပါလားရတော့
对吗？可以，看不赢的对了，叫对了了不？帽子也能不要的那我个，看他们是东对了对了对了对吗？零我零零，把零零按了，呀呀对吗对吗哦，？OK 对 OK，对。哦这多一毛呀这人呀，别看是的，这对呀变么变呢？这个都不如啊，单价也零呢，毛呢单价的，squeeze 也高些的，哎老，单价来下的呀，比一百下比，哎高加一斤的，但是哎高标的，哦，好吧嘞。八单了，好吧没没要的。哎，讲对。四做那么点物事嘞？哦，阿边八点没收，OK，十七、十九、十七，好诶，慢点。好了，现在 MD 呢？哈，哦喂，这天嘛，八没收。哎，等一等，姑娘，我稍微等一等。冇吧？阿里四四，阿罗没有挂，Squish 嘞也等挂，My neighborhood 被你那边也连来的。再重复。哦哦，今天看到 B 站呢也那么点，这苏拉不露 B 的嘞呗？这冇了你要？吧？哦，蜜蜂啊，OK。哎，这都这去年叫后边送养的，刚完弄嘛，没什么的，没养高明。啊，耶，就那本地看到啊，没有？还是本好地？嘞，啊，刚了不哦，？OK，也来到了也的，啊？哦，这个安嘛，这个地方已经养。哎呀，风险没留不？哦，OK。哎呦，closer 的天嘛，加一波人来过，我海苏来讲啊，不如拉得的。哦，I 啊，烟 see。嘞加一你都没养。咱们一路啊，往那边嘞，往那边。哦不不不不不，拍拍，哦拍拍天呐，不如这下机器喏，拍拍路面喏，不如无样的机器。哦，对啦，吼，拍哩拍哩，Oh 哎，拍拍拍拍，哎，你那个做嘛？哦，对啊，悠悠白的呀呀，做我。yes，yeah，这个完了，sorry，该，来，midget，midget，midget 哦，米切，啊当然不，，midget 我都忘了哎，么不搞要的，问对下吧？啦，不？拜拜嘞，几度别忘了啥？嘞，别忘了嘞喷来不，hello。咪咪喷来不？哦，确实是。哦，我也 OK，叫搬的去那边。哎，叫那亚大爷的嘛，米切。叫啊喷的，，nice，该装了不不如要话的，讲嘛，叫喷来。啊，sure。喂、哎、喂，崩了崩了，不，这裤带为么红嘛红？哦，我也个，多少崩来？多少崩？Are you there？Yep，OK，这个刚包嘞，围刚嘞。我。哦耶，多少路？超多耶！路边嘛嘞？Where are you? Where are you? I'm here behind you, behind you. Behind? Behind? What the flip? 那个没呀，我。那江湖刚有多少？多少？就是多 OK。少。呀，这么厉害啊，等的。家里第二场喏，四岁等你。OK，啊。没飞路耶？哦，没呀，公然灭人喏。Yep，免的，对我免的。哦，确实对面也跟我们的瓜，嗯。那什么？玩皮油，玩皮丢，哎，米啪啪皮，不帮忙吗？等会，忘了崩忘了你了，还没皮油？起码写江西来，哦，这不这能样忘东了西，的嘛。呀，这样崩位，这样崩位，将来崩位，为啥？哎，搞那么聊吧了？我叫哈？你看下，怎么都在楼道上叫边。我干透多哎，喏，喂，喂，完了，我在家了，呀，等你家里来，知道吗发单？How 嘞。hurry 的？哦，哦，出来，啊不就啦，不 OK。啦，今不天知的道人哦，我路，yeah，EVC 挂的个 EVC 不美，喂，这么多啊哈，事啊？啊，多路诶，啊，到路掉，OK，let's 一 see。天嘛，到还没哦对吧？，found it, 我 found 不 it, 嘛，right here, 啊？I got it. 哦，还嘛啦？OK，我比，What Oh, the？can you? Oh, okay, what is that? 那，好屌样，火力双飞两喷多还困难，没这事啊，个，功力补血也可以呗。这个 Nick 拿那个盖来装的，啊，装 OK，OK，危险的，贵呢，这个。哦，好了，叫那微信奶奶，对了奶奶，我叫他那 OK，看蛮多招的，冇人叫 James Cammy 了吗？Oh, wow. 叫那十股段嘛，喏，这条对一下，OK，那十股了，招来下没？Bis，OK，啊，哎呀，这崩一段，那，嗯，撤，哦喂，哎路样的，啊没样，空路没样了，哦，对，喂，就是他查看的我都没有那标的都，别看，哎，那十啊，股这冇里，得看我都没样。我冇那管，十就那股，三些，第一看那么个，老是那三些喏，就那三股外围路也，东西围路没有，那三空嘞围路没有，哦二路没有，二路，OK，没有，多那十多股多外围路没有，多多，好，你看那谁吧，然后多来下边了，先发吧，哦呀，但那，就那这里哎，啊，米那。勒呢哈，巴伊勒哈，嘛，今天只能来一个扫个 Minecraft map 的这里啊。哦，好的，Hawaii Maisy，Yeah. Oh, by the way, Nikki, 亚比只能亚而已。好嘞，到嘞。哎，讲嘞讲嘞，叫你们学的挺讲嘞，说 OK，对喏，哪位没？OK. 啊，你表妹也白嘞，没对这个新闻在。反正你卡路路吧，路等一下呢。好嘞。
ဟုတ်တယ်ဟုတ်တယ်လေးတန်းထိနေကျွန်တော်ကားအင်ဂျင်တိုင်းလို့ပြောလို့လည်းတိုင်ဒါ30လားโอเคဟုတ်တယ်30ဝင်လို့ရတယ်ဒါပါလေရွှေနော်ဝရွှေရှောက်ရှောက်ဗန်ဒေးရှင်းကောင်းမယ်ဟုတ်တယ်ကျွန်တော်ဗန်လေးတော့အများကြီးတော့ရတယ်အော်ဒီကောင်ပြန်တွေ့ပြန်မူနာတက်မီတွေ့ပြန် Happy accident ဟာပါလားတော့က house or two sen later ကျော်ခန်းသမဲ့90ဆိုရင်တော့ပြေးရတော့မှာ90အော်အဲ့တော့ပြောပြောထဲဝင်တော့ Oh no oh အာရောကြောက်စရိတ်ပါBAM! ထွက်လို့ရရင်အဲ့ဘယ်မြိုင်းတာဟုတ်တယ်ဟုတ်တယ်မြန်တယ်31နော်ဟုတ်32ဟုတ်တယ်အနောက်ကဘာကြီးလဲပို့ခွာထွက်လာတယ်ဒီနောက်ကအော်မီးငိမ့်သွားတာဗာမို့မီးမီးမီးကေ33ဒီကကြာလာလေဒီ closet တွေကလည်းဟိုဟာပုံမြန်လာလေပဲဟိုဟာကန်ထုတ်လာကျော်34ဟုတ်လား33 34ဟုတ်တယ်ဝေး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 မကြည့်အောင်မကြည့်အောင်မကြည့်အောင်နော်မကြည့်အောင်ငုတ်သွားငုတ်သွားကျွန်တော်လောက်ကြပါပြီသေးသွားတာ yes ဟာသွားပြီရောင်ကြီးကျွန်တော်မကြည့်ရတော့ထင် what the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  ဘုံရောဘုံရောမှာဟာအဲ့ကောင်ဘယ်တော့လာမလဲကြားလိုက်တာ Oh my goodness, 30 Robux, Robux ပေးရမယ်ဟုတ်တယ် device လို့လားအဲ့ဒါပေးရဟောကန်ထုတ်သွား ID ရောင်ကြီးဝေး ID ကိုကျွန်တော်မကြည့်အောင်နော်ဟုတ်လားဟိုမထင်တော့ဝေးအားရလို့ထွက်လာမယ်ဆိုတာတဲ့ဘာမှမရှိပါလားဒီထဲမှာအားရတွေအများကြီးပဲရောင်ကြီးဘာရှာမှာဗာလေဒါ35နော်36လက်ရှာမှာမကြည့်လို့လည်းမရဘူး Your time to revive is run out ဟူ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 တို့ခိုင်းအဲဘာလို့မှာဗာလေဆိုအော် painting တွေ light စီးရမှာဟိုဒီ painting စီးရမှာ painting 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 ဒါပဲတော့ဗာလေအော်ဒီမှာဒါကဒါကဒီမှာဒါမလားဘောဒီမှာဝင်လိုက်တော့အဲလဲလမ်းတော့ဝေး30ခုဟုတ်ပါရဲ့နော်အပြေးရတော့မဟေ့ငါပြေးရတော့မငါပြေးရတော့မ no ငါတော့မလူမဲလိုက်တော့မယ်ငါပြေးရတော့မ no တော်ပြီလမ်းမဲကြီးဟေ့အမလာ what the flip နေလုံးနေအများကြီးပဲနော်ဟုတ်တယ်ဟာလာပြန်ဒီနေရာကြီး okay ပါဗျာတေးရောမသိပါစေနဲ့ဒီစီအော်ကေလာပြီတော်ပြီငါမပြေးတော့ဟေ့ပြေးတဲ့ခလုတ်ဘာလဲကမသိဘူးလူမဲကြီးရောင်ဟေ့ oh no哦都落逼的哈 Oh no 哦来你了你不能忘记逼瓜逼 Oh no 难道我不让你来你来围着你的亲家的逼我对对 No 哦那谁敢你就拍一段就逼了后边这刚拍到就能了So let me do the outro real quick. ဆိုတော့ဒီဗီဒီယိုကြည့်ရှုပေးသူအားလုံးကျေးဇူးမြတ်တင်ပါတယ်ခင်ဗျာ။ဒီနေ့ဆော့တာဆိုရင်တော့ဖြင့်တော်တော်လေးပြောဖို့ကောင်းခဲ့ပါတယ်။ကျွန်တော် DOS ကိုကျွမ်းအောင်ဆော့မယ်တာလုပ်နေတယ်။ကျွန်တော်ခုတော့အခုတွေမကျွမ်းသေးဘူးဗျာ။အဲ့ဒါကြောင့်မလို့ကျွန်တော်နောက်ဗီဒီယိုရေးချမ်းမှာပဲဒီ game ကိုကျွန်တော်နိုင်အောင်ပြန်ဆော့ပြရမယ်ပေါ့နော်။ခုတက်ကတော့အားလုံးပဲ bye bye ပါ bye bye